ပဲနဲ့ရေထွားကောင်းဖို့ဆိုတာမဖြစ်နိုင်ဘူးထင်ပါတယ်ဒီတိုင်းသာငါနေတိုင်းသာနိုးနေလို့ကတော့သေချာတာတခုကတော့စူပါမန်ထက်ကိုအားတန်လာအောင်ပါဖက်ငွေမောအဲ့ဒါဘာလို့နေတာလို့စီလဲကုန်ပြီဆက်ကြည့်တော့ပေါ့စလားစီရလဲစားလိုက်တာမပြောလိုက်ချင်ငွေမောဘာလို့နေတာတော့လို့တိတ်စိတ်တယ်ဆိုတော့ဘာမှမသိတော့ပါဝေမောရေတစိမ့်တူမိတ်ကင်ဂျပန်ကိုရှင်ကိုဝဲလိုက်တာပြီးတော့သူကတက်တန်း82နှစ်တောင်တက်တန်းရှိပြီးတော့နိုင်ငံပေါင်း160မှာလူကြိုက်အများဆုံးဆိုတာလဲဆိုင်ရှင်ရှင်းပြလိုက်သေးတယ်ပြီးတော့နှစ်နှစ်အာမခံလည်းပေးသေးတယ်လေးလေးရဲ့ဟုတ်ပြီဒီတခါတော့ငါတူမကြီးငွေမုံရွေးချယ်တာမှန်သွားပြီဟဲ့ကိုရှင်ပဲ